မင်္ဂလာပါရှင်ကျမတီကပါဒီနေ့ပေါ်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့မိုးတော်မှာဖျားခူကတိတ်မှပြီးတော့လူ20ကျော်တန်ရာရရှိတဲ့အကြောင်းကိုပေါ်ပြပေးပါမယ်။မွန်ပြည်နယ်မိုးတော်မြို့နယ်မော်လမြိုင်တန်ပြူစရိုက်ကားလမ်းပေါ်မှာဇန်နဝါရီလ31ရက်ဒီနေ့မှာတော့ဖျားခူကတစ်စီးတိတ်မှပြီးတော့လူရောက်20တန်ရာရရှိခဲ့တယ်လို့သစ္စာပိုင်ခင်လူမှုကွန်ရက်အဖွဲ့နဲ့မိုးတော်မြို့မှာလူမှုကယ်ဆယ်ရေးဘော်အဖွဲ့ထံကသိရပါတယ်။မိုးတော်မြို့နယ်လက်တက်ကြီးဝါမော်လမြိုင်တန်ပြူစရိုက်ကားလမ်းမှာထိုင်တော်မူဖျားနေမှာမိုးရဲ2နာရီကျော်လောက်ကလူ32ဦးလိုက်ပါလာတဲ့ဖျားဘူးဟိုက်ချက်ကတစီမန်းချော်ပြီးတော့တိမ်မောက်ခဲ့ပါတယ်။ရင်တိမ်မောက်မှုကြောင့်ရင်ပေါ်မှာပါလာတဲ့32ဦးကကလေး10ယောက်ကျော်နဲ့လူကြီး10ယောက်ကျော်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မိုးတော်မြို့မှာလူမှုကွန်ရက်ရေးဘော်အဖွဲ့တာဝန်ရှိသူတအုပ်ကတော့ဟိုက်ချက်ကားကလမ်းချော်ပြီးတော့လဲသွားတာသူတို့အုပ်စုထဲမှာနေတဲ့သူတွေထိခိုက်ဒဏ်ရာရရှိတာတော့ကျွန်တော်တို့နှစ်ဖွဲ့ကွဲသွားတယ်။မိုးတော်စစ်ရုံနဲ့ကမာဝတ်စစ်ရုံဆိုပြီးတော့ဖြစ်တယ်။ကျွန်တော်တို့မိုးတော်ကိုပို့တဲ့လူနာတယောက်ကတော့မော်လမြိုင်စစ်ရုံပို့လိုက်တယ်တန်ရာလို့ခေါ်လောက်တာကတော့20ကျော်လောက်ရှိတယ်။ကာသမာတက်ရောက်ပဲဆိုရင်ရတာပါ။ကလေး9ဦးနဲ့လူကြီး2ဦးကိုတော့သူတို့နေတဲ့နိုင်လိုရမှာရှိတဲ့အုပ်ဖို့ကိုပြန်ပို့ပေးလိုက်တယ်လို့ဆိုပါရတယ်။ရင်တိတ်မှောက်တဲ့နေရာကိုတစ္ဆာပန်းကဲရေးပေါ်ကဲစဲအခွဲနဲ့ညီမလူမှုကဲစဲအခွဲမိုးတော်မြစ်တာရှင်သွေးရေးပေါ်ကဲစဲအခွဲနဲ့စေတနာရှင်လူမှုကွန်ရက်အတင်းတွေကတွားရောက်ကွန်ရက်ခဲ့ပြီးတော့တန်ရာနေတဲ့သူတွေကိုမျိုးရုံစေယုံနဲ့ကမာဝက်စေယုံကိုပို့ဆောင်ပေးခဲ့ပြီးတန်ရာများတဲ့သူတွေကိုတော့မော်လမြိုင်စေယုံကိုပို့ဆောင်ပေးခဲ့ပါတယ်။တစ္ဆာပန်းကဲလူမှုကွန်ရက်အခွဲတာဝန်ရှိသူတယောက်ကတော့ဖျားခူးကားကထိုင်တော်မူမှဖျားပုတ်ပြီးတော့ပြိုင်းနှစ်ကောင်ထက်သွားတဲ့အချိန်မှာကားရှောင်ပြီးတော့လမ်းကျော်မှောက်သွားတာလူကြီး၁၀ယောက်ကျော်နဲ့ကလေး၁၀ယောက်ကျော်လောက်ကတော့ဒဏ်ရာရတယ်။ဒဏ်ရာရတဲ့သူအများစုကမစိုးရင်ရဘူးလို့ဆိုပါတယ်။မွန်ပြည်နယ်မိုးတော်မြို့ကတော့ကော့ကပုံကြီးပါမော်ရမြိုင်ရုံတန်ယူစရက်ကားလမ်းမှာမစဉ်အစဉ်ဆိုင်ပြူရေးချန်ရှိမှာဇန်နဝါရီလ12ရက်ကတပ်သူကြောင့်အကျိုးပေါ်နိုင်ကတိမ်မပြီးရင်မောင်းနဲ့ကြောင်းသား12ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဆက်လက်ပြီးတော့ TikTok ပေါ်မှာကမ္ဘာကျော်အဆိုတော်အများစုရဲ့တခြင်းတွေနားဆင်ဝင်ရတော့မှာမဟုတ်တော့ဘူးဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ကမ္ဘာကျော်အဆိုတော်များစွာရဲ့မိခင်ကုမ္ပဏီဖြစ်တယ်လို့ကမ္ဘာအကြီးဆုံးဂီတာကုမ္ပဏီကြီးလည်းဖြစ်တဲ့ Universal Music Group Studio ကတော့ TikTok ကုမ္ပဏီနဲ့ဆွေးနွေးညှိနှိုင်းတာမရခဲ့ရင်သူ့ကုမ္ပဏီကထုတ်လုပ်တဲ့ကမ္ဘာကျော်အဆိုတော်တွေရဲ့တခြင်းတန်တွေကို TikTok မှာနားဆင်ဝင်ပြုတော့မှာမဟုတ်ဘူးလို့ဆိုပါတယ် TikTok ကုမ္ပဏီနဲ့တခြင်းအသုံးပြုခြင်းဆိုင်ရာငွေပေးခြင်းမှုတခြင်းလိုင်စင်ခွင့်ပြုချက်တွေကိုညှိနှိုင်းဆွေးနွေးဆဲဖြစ်ပြီးတော့သဘောတူညီမှုမရရှိခဲ့ရင် UMG နဲ့လက်တွဲထားတဲ့ကမ္ဘာကျော်အဆိုတော်တွေရဲ့တခြင်းနိုင်ကိုဖေဖော်ဝါရီလ1ရက်နေ့ကစပြီးတော့ TikTok ပေါ်ကနေဖယ်ရှားသွားမှာဖြစ်တယ်လို့သတင်းထုတ်ပြန်ပါတယ်။ UMG ဂီတအကုံတီကြီးဟာလေဒီဂါဂါ၊တေလာစွန့်၊လာနာဒဲရီ၊ဂျက်စတင်ဘီဘာ၊ဆယ်လီနာဂိုမန်၊ကေတီပယ်ရီတို့အပြင် Blackpink နဲ့ BTS တို့ရဲ့တခြင်းတွေကိုပါထုတ်လုပ်ပေးနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့မင်းပြနယ်ကြောက်တော်မှာရှိတဲ့ Sis Gang တွေကိုအေးကတိုက်ခိုက်သိမ်းပိုက်တဲ့အကြောင်းကိုဖော်ပြပေးပါမယ်။ရခိုင်တပ်တော်အေးကအပိသက်သိမ်းပိုက်ကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့ရခိုင်ပြည်နယ်မင်းပြမြို့အခြေဆိုင်စကခါကိုလက်အောက်ခံခမရ390ကိုတရင်စီကနေသိမ်းဆည်းရမိတဲ့လက်နက်ခဲရနဲ့စစ်သုံးဆောင်ပစ္စည်းတချို့ကိုအေးကထုတ်ပြန်ပါတယ်။မင်းပြမြို့အခြေဆိုင်စကခါကိုလက်အောက်ခံခမရ380တရင်ကိုလည်းပဲကြီးရည်လေးသုံးဖို့ပေါင်းပြီးတော့အပြင်းထန်ခုခံကာကွယ်နေတဲ့အချိန်မှာဇန်နဝါရီလ28ရက်မှာသိမ်းပိုက်နိုင်ခဲ့ပါတယ်။ကြောက်တော်အခြေဆိုင်ခမရ394တရင်တစ်ခုလုံးကိုလည်းပဲဇန်နဝါရီလ30ရက်မှာလေကြောင်းကနေတရက်လုံးအဆက်မပြတ်မရမနာပြစ်ခတ်တိုက်ခိုက်နေတဲ့အချိန်မှာအေးကအပိသက်သိမ်းပိုက်ရယူနိုင်ခဲ့တယ်လို့ဆိုပါတယ်။ဆက်လက်ပြီးတော့လည်းစီဆိုင်မှာ PNN အနေနဲ့စစ်ကောင်စီတပ်တိုက်ပွဲဆက်လက်ဖြစ်ပွားနေပြီးစစ်သား50တိစုံကလေကြောင်းနဲ့တိုက်ခိုက်ခံရလို့ဘုံကြီးကျောင်းတက်ကြောင်မိလောင်ပြစီသွားတဲ့အကြောင်းဖော်ပြပေးပါမယ်။စီဆိုင်မှာပအိုးတက်မတော် PNN အနေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီဘက်က50ဦးတိစုံပြီးတော့လက်နက်50နဲ့တိစဲရမိခဲ့တယ်လို့ PNN တွေကဒီနေ့နေ့လယ်12နာရီကျော်မှာထုတ်ပြန်ထားပါတယ်။ဇန်နဝါရီလ30ရက်မှာတော့စီဆိုင်မြို့နယ်အတွင်း PNN တွေကလုံခြုံရေးဆောင်ရွက်စင်မှာစစ်တပ်နဲ့မြို့မြောက်ဘက်နေရာမှာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့တိုက်ပွဲဖြစ်ပွားတဲ့နေရာကိုနေနေရှင်းလင်းရမှာစစ်သားအလောင်းတွေ့ရှိခဲ့တယ်လို့လက်နက်တွေနဲ့တင်းစရာမိခဲ့တယ်လို့ဆိုပါတယ်။မင်းညကတိုက်ပွဲဖြစ်ပွားတာမရှိတာစီဆိုင်မြို့နယ်လွယ်ထွဲကြီးပါဘုံတော်ကြီးကြောင့်ကိုလေရင်နဲ့ပုံချဲတိုက်ခဲ့တာကြောင့်ပအိုးတို့အထွတ်မြတ်ထားရဖြစ်တဲ့လွယ်ထွဲဘုံတော်ကြီးကြောင့်ပျက်စီးခဲ့တဲ့ကြောင့်ဖော်ပြထားပါတယ်။ဒါ့အပြင်စစ်ကောင်စီရဲ့လက်အောက်ခံပြည်သူ့စစ်အဖွဲ့ကတောင်ကြီးမြို့နယ်ကြောက်တလုံးဒေသနဲ့ပေါ်ပေါ်မျိုးနယ်မှာ PNN နာမည်ကိုအလွဲသုံးစားလုပ်ပြီးတော့စစ်ကောင်စီအတွက်တပ်ဖွဲ့ဝင်တွေကိုလိမ့်လည်စုဆောင်နေပြီးတော့ PNN အနေနဲ့ပေါ်ဒေတာမှာတပ်ဖွဲ့ဝင်အသေးစုဆောင်တာမရှိတဲ့ကြောင့်အသိပေးထားပါတယ်။လက်ရှိမှာတော့စစ်တပ်နဲ့၎င်းရဲ့လက်အောက်ခံပြည်သူ့စစ်အဖွဲ့ကစီဆိုင်မျိုးအပြင်ပေါ်ဒေတာကိုပုံကျဲတိုက်ခိုက်တာလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တာကြောင့်မျိုးရဲအခြေအနေဟာလုံခြုံရေးအားနည်းနေစဉ်ဖြစ်ကြောင်းဖော်ပြထားပါတယ်။
ဆက်လက်ပြီးတော့စစ်တပ်ကတပ်ဆွဲထားတဲ့ညောင်ကလာပါမျိုးနဲ့လျှက်စစ်မန်နေဂျာယုံကိုမိုင်းသုံးလုံးနဲ့ဖောက်ခွဲတိုက်ခိုက်ပြီးစစ်တပ်ဘက်ကထိခိုက်မှုရှိတဲ့ဆွဲကြောင်းကိုဖော်ပြပေးပါမယ်။ရောင်တိုင်းညောင်ကလာပါမျိုးနဲ့လျှက်စစ်မန်နေဂျာယုံကိုမိုင်းသုံးလုံးနဲ့ဖောက်ခွဲတိုက်ခိုက်မှုစစ်တပ်ဘက်ကထိခိုက်မှုရှိတဲ့ကြောင်းဒေသခံပြည်သူတွေနဲ့ညောင်ကလာပြည်သူကောက်ွယ်အဖွဲ့နှစ်ဖွဲ့ထံကသိရပါရတယ်။ဇန်နဝါရီလ31ရက်နေ့ည8:20အချိန်မှာတော့ရန်ကုန်တိုင်းညောင်ကလာပါမျိုးနဲ့ကျန်းဖန်စစ်တပ်ကတပ်ဆွဲထားတဲ့ညောင်ကလာပါမျိုးနဲ့လျှက်စစ်ယုံကိုအင်အားပြင်းမိုင်းသုံးလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တဲ့ကြောင်းတော်လိုင်းရင်ရဲဘော်တွေဖေးခင်တဲ့ကြောင်းစစ်ရုပ်ချုပ်ရေးတောက်တိုင်တွေကိုဆက်လက်တိုက်ခိုက်သွားမှာဖြစ်တဲ့ကြောင်းမြောက်ကလပါမြို့နယ်ပါကဖတာဝန်ခံကဆိုပါတယ်ရုံပေါင်းအကင်းနှစ်ကောင်ထိရကြတဲ့မိုင်းကအကြီးသုံးလုံးအပြင်နဲ့အခုမြောက်ကလကိုမှွေပြီးလို့ပြည်သူတွေကသတင်းပေးလာတယ်လို့မြောက်ကလပါမြို့နယ်ပါကဖတာဝန်ကဆိုပါတယ်ဆက်လက်ပြီးတော့စစ်ကောင်စီနဲ့ပူးပေါင်းပြီးတော့ KP အကောင်များစွာပိတ်သိမ်းခဲ့တဲ့ကမ္ဘောဇာဘဏ်ဓမြတိုက်ခံရပြီးတော့ငွေကြေးသိန်း2000ကျော်ပါသွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။မန္တလေးတိုင်းညောင်ဦးမြို့ပကံမြို့တဲ့အနွယ်ထိုင်ရက်ွက်သင်္ခါရက်မှရှိတဲ့ကမ္ဘောဇာဘဏ်ခွင်ကိုဇန်နဝါရီလ31ရက်နေ့ညနေပိုင်းမှာဓမြဝင်တိုက်ခံရပြီးကြက်သိန်း2000ကျော်ပါသွားတဲ့အကြောင်းသိရပါတယ်။နေ့လယ်12နာရီကျော်လောက်ကပါဂျဲရိုကနဲ့လက်နက်အပြင်အစုံတက်ဆင်ထားတဲ့လူတစုကတော့ဘဏ်အတွင်းဝင်ရောက်လာပြီးဓမြတိုက်သွားတဲ့အတွက်ငွေကြေးသိန်း2000ကျော်ပါသွားတဲ့အကြောင်းဘဏ်နဲ့မိဆက်သူတွေထံကသိရပါတယ်။အခုမှအပြည့်အစုံဝင်ထားတဲ့လူတစုကအင်အား9ယောက်ဝင်ကျင်ရှိပြီးဗန်ထဲကိုဝင်လာပြီးမန်နေဂျာကိုတနက်ထောက်ပြီးတော့ပတ်စံကြီးယူသွားတာပြီးတော့သူတို့မောင်းလာတဲ့ကားနဲ့ပဲပြန်ထွက်သွားတယ်ပါဂျဲရိုကားနဲ့လို့သိရတယ်လို့ဗန်နဲ့နှိဆက်တဲ့သတင်းတွေကဆိုပါတယ်အဆိုပါကမ္ဘောဇာဘဏ်ဓမြတိုက်ခံရမှုနဲ့ပတ်သက်ပြီးဓမြတိုက်သွားတဲ့လူတစုရဲ့သတင်းအချက်အလက်တွေကိုစစ်ကောင်စီရဲ့လက်အောက်ခံရဲတပ်ဖွဲ့ကစုံစမ်းခြင်းမရှိသေးကြောင်းသိရပါတယ်ကမ္ဘောဇာဘဏ်ကတော့စစ်ကောင်စီနဲ့ပူးပေါင်းပြီးပြည်သူတို့ရဲ့ KB အကောင့်တွေကငွေကြေးတွေကိုတော်လှန်ရေးနဲ့ပတ်သက်တဲ့ဆိုပြီးတော့ပြန်လည်ထောက်ယူလို့မရအောင်ပိတ်သိမ်းတာတွေကိုလုံဆောင်ခဲ့တယ်လို့သိရပါတယ်ဒါအပြင်လိမ့်လည်သူတွေဟာကမ္ဘောဇာဘဏ်နဲ့စစ်ကောင်စီပူးပေါင်းပြီးတော့ပြည်သူတွေကိုလုံဆောင်တဲ့နေ့တိုင်းနိုင်ငံရေးနဲ့ညီစွန်းနဲ့တရားမဝင်ငွေလွှဲမှုတွေလုံဆောင်နေတဲ့အတွက်အကောင့်ပိတ်သိမ်းမယ်ဆိုပြီးတော့ OPD code တွေကိုလည်းလည်းတောင်းခံတဲ့ဖြစ်စဉ်တွေလည်းဖြစ်ပေါ်လျက်ရှိကြောင်းသိရပါတယ်။အဆိုပါဖြစ်ရပ်တွေနဲ့ပတ်သက်ပြီးတော့ကမ္ဘောဇာဘဏ်အနေနဲ့ဘဏ်အသုံးပြုတဲ့နင့်နာတဲ့သူတွေကိုအခုချိန်ထိတစုံတရာဖြည့်ရှင်းပေးတာမရှိကြောင်းသိရပါတယ်။ဆက်လက်ပြီးတော့လေချောင်းတန်ချောင်းအလုံးစုံပြည့်စည်နေတဲ့ရန်ပြည်မြို့မှာစစ်ကောင်စီကအင်အားထပ်တိုးနေဆွဲကြောင်းကိုဖော်ပြပေးပါမယ်။စစ်ကောင်စီရဲ့လေချောင်းကပုံကျဲတိုက်ခိုက်တာတွေကြောင့်တစ်မြို့လုံးနီးပါးမီးလောင်ပြည့်စည်နေတဲ့ရန်ပြည်မြို့ကိုစစ်အင်အားထပ်မံတိုးချဲ့စီလုံးမှုတွေရှိနေကြောင်းသိရပါတယ်။ရမန်နေ့ဇန်နဝါရီလ30ရက်နေ့ကရန်ပြည်မြို့ပေါ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်အင်အား120ခန့်ကိုဆင်လုခဲ့တဲ့အတွက်ရန်ပြည်မြို့မှာတာဝန်ကျနေတဲ့စစ်ကောင်စီတပ်ဖွဲ့အနေနဲ့ကိုပူးပေါင်းပြီးတော့ရခိုင်တပ်တော်အင်အားနဲ့တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တဲ့အကြောင်းမဟာမိတ်အဖွဲ့ကထုတ်ပြန်ပါတယ်စစ်ကောင်စီရဲ့ပူးပေါင်းစစ်ကြောင်းနဲ့အေအေတို့ထိတွေ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်နှစ်ဖက်အထိကအကြဆုံးနဲ့ရှိခဲ့ပြီးတော့စစ်ကောင်စီတပ်ဖွဲ့တွေရဲ့အလောင်းတွေလက်နက်ခဲယံတွေနဲ့စစ်သုံးဆောင်ပစ္စည်းတွေအပြင်လေကြောင်းကချပီးတဲ့လက်နက်ခဲယံတွေကိုပါအေအေကသိမ်းပိုက်ရရှိခဲ့တယ်လို့ဆိုပါတယ်ဒီတိုက်ပွဲမဖြစ်ပွားခင်စစ်ကောင်စီကရဲပြည့်မျိုးပေါ်ကိုလေကြောင်းလက်နက်ကြီးတွေနဲ့အထူးပစ်ခတ်တိုက်ခိုက်ဖြစ်စေပြီးတော့တစ်မျိုးလုံးကိုပျက်စီးစေဖို့တမင်ရွေချက်ရှိရှိပြုလုပ်ရရှိတယ်လို့မဟာမိတ်အဖွဲ့ကဆိုပါတယ်တိုက်ပွဲကမျိုးပေါ်မှာနေတိုင်းဖြစ်နေတာမဟုတ်ဘူးကြိုကြကြိုကြကျေချဖြစ်နေတာအဲ့ဒါကိုလေရင်နဲ့နေတိုင်းလိုလိုလာကျက်နေတော့မြို့ကရစရာကိုမရှိတော့ဘူးဝိုင်းတွဲလေရင်ကိုတိုက်ခတ်ရင်ရဟယင်းတွေကိုပါသုံးပြီးတိုက်နေတာမြို့နဲ့တောင်မလိုက်ဘူးတရင်လုံးဖြက်စီးနေတာလို့ရန်ပြက်တေတာကန်တို့ကဆိုပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ24ရက်ကရန်ပြက်မြို့မှာရှိတဲ့စစ်ကောင်စီရဲ့တိုင်တောင်စစ်ကန်ကုန်းကိုအေအေကထိုးစစ်ဆင်ဝင်ရောက်တိုက်ခတ်ရကစားလို့စစ်ကောင်စီကတိုက်ပွဲတွေဖြစ်ပွားခြင်းမရှိတဲ့တိုင်တောင်ပတ်ဝန်းကျင်မှာရှိတဲ့တောင်ကလိုင်ရက်ွက်လောင်းချောင်းရက်ွက်နဲ့အနီးဝန်းကျင်မှာရှိတဲ့ရွာတွေအပြင်ရန်ပြည်မျိုးလင်စစ်ရုံနဲ့လူနေအိမ်တွေကိုလေချောင်းကနေပုံကျဲတိုက်ခတ်ရရှိကြောင်းသိရပါတယ်။ဒါကြောင့်တိုက်ခတ်မှုတွေအခုလိုတိုက်ခတ်မှုတွေကြောင့်တစ်မျိုးလုံးနှိပါမိလောင်ပျက်စီးနေပြီးစစ်ကောင်စီကဓာတ်ရုတန့်ခွင့်အစိတ်ဘုံတွေကိုပါဂျက်ဖိုက်တာသုံးပြီးကျေချာခဲ့တဲ့အတွက်ဒေသခံပြည်သူတွေမူးဝေအော်အံပြီးတော့အစိတ်အသက်ဝေဒနာတွေကိုခံစားနေရတဲ့အကြောင်းရန်ပြည်ဒေသခံတွေထံကသိရပါတယ်။အခုလက်ရှိမှာတော့စစ်ကောင်စီကရခိုင်ပြည်နယ်ကိုဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်ထားပြီးတော့တိုက်ပွဲဆောင်ရည်နှမ်းချောင်းတွေကိုပါပိတ်ထားကြောင်းသိရပါတယ်။